မြစ်သားပြည်သူများခင်တာစေရည်နေငယ်ရောပေမဲ့လေသတိရှိစွာနေကြပါရဲ့နဲ့ခုလက်ရှိအချိန်ထိမှာတော့အိမ်ထဲထိရည်တွေဝင်နေတဲ့ view file လေးကိုတင်ပြပေးလိုက်ပါတယ်ဗျာအားလုံးပဲမင်္ဂလာပါဗျာမြန်မာ country knowledge channel မှာပြန်လည်ကြိုဆိုလိုက်ပါတယ်ဗျာရှင်เนี่ยတော့ကြာပြီးတော့มาပြန်တိုးတာပါမနေရတော့อ่ะเซลาบိုင်းတရက်นี่ပြန်တိုးတာပါဒီမဲ့ကြည့်ပါအောင်ရှင်ပြန်တိုးတာအားကြောက်လန်းနေရောဆက်ချင်းဒီနေ့မနေ့လေးဆက်ချင်းကိုရှင်ကပြန်တိုးတာတော့ဆက်เซลาบိုင်းတရက်นี่อ่ะတိုးတာဒီအိမ်เนี่ยဘာမှမရှိတော့ခန်းနေတာကိုဒီနေ့တရက်ထဲမနေ့ကနေဒီနေ့နဲ့ကိုတအားကြီးတိုးပြင်တာကြည့်အောင်အဲအိမ်ထဲမှာအိမ်ထဲမှာကိုပေါင်လောက်ရှိတယ်စိတ်ပြက်လိုက်တယ်ရွှေလိုက်ရပြောင်းလိုက်ရတယ်ရွှေလိုက်ပြောင်းလိုက်အိမ်နေရတယ်တော့ကိုမရှိဒီဘေးရှောင်းနေရတာကြည့်စိတ်တွေပိုပြက်ဇီရတလားလုံးများတိုးနေတာမသိပြီးခဲ့တဲ့လားကလေးနောက်လာတောင်ရောက်နေလဲတိုးနေရတယ်နောက်လျှောက်ရွှေ့ပြန်လာတော့ဒါကြောက်လန်းကလန်းဇီရအရှင်နေကြည့်ပါမနဲ့ကထပူဟိုတိုးလာပါပြီဇီရအရှင်နေဇီရအရှင်နေတအားစိုးနေပါပြီတအားတိုးနေပါပြီမနဲ့ကထဒီလိုတိုးနေမှာတော့ညမအေးရဲပါဘူးညရေဘေးရှောင်းဖုံးချောင်းသွားအိတ်ရမှာပါအိတ်နဲ့ရဲ့အရှင်နေဒီမဲ့ခြေပြားထောက်ထားတာပါအိမ်နဲ့အချင်းလေးဒီလောက်ရှိပါပြီခြေပြားထောက်ထားတာပါအိမ်နဲ့အချင်းလေးတော်ဆူညအောင်မအေးရပါဘူးထတ်တူမှမတူမှမသိဘူးညထတ်တူမှပုံများတယ်ထတ်တူမှပုံများရဲဆိုတော့ဟိုဖုံးချောင်းကိုတော့အေးရမှာပါနော်ဖုံးချောင်းဒါမှမအေးရဘူးထတ်တူမှဆိုလို့ခြေကမသေးကြဘူးအိမ်ထဲတော့မှရင်ဘတ်ထိနေပြီအဲ့မှာမနက်ကထပုံများပါပြီတငယ်ချင်းတို့ကြီးကြည်ပါကြည်ပါမနက်ကထပုံများနေပေလန်းပေါ်လဲဒူးကြော်နေပြီပေလန်းပေါ်လဲတအားနေမနက်ကထကိုပုံများနေပြီနော်မနက်ကထပုံများနေတော်ဆူနေပါပြီ